ကရင်တော်လန်ရေရဲ့ဝိုင်းရင်ခေါင်းဆောင်တူဖြစ်တဲ့ ထုတ်ကော်ကူဌာနချုပ်မှရှိတဲ့ကရင်အာဇာနည်ဘိမှန်မှာစစ်အခမ်းအနားနဲ့ကုသွင်းတချို့ခဲ့ပါတယ်စစ်ဦးစီးချုပ်စောထေးမောင်ရဲ့ရုံအလောင်းထားရှိရာဖျားကြောင့်မှာတော်လန်ရေးတပ်တန်းတစ်လျှောက်၎င်းရဲ့လှုပ်ရှားမှုမှတ်တမ်းကိုဖတ်ကြားခဲ့ပြီးစုတောင်းဓာရီပြုလုပ်ခဲ့ပါတယ်အဒီနောက်ကရင်အာဇာနည်ဘိမှန်ကိုတည်ဆောင်လာပြီးတနက်သုံးချက်ပြစ်ဖောက်ကအလေးပြုပြီးနောက်ကုသွင်းတချို့ခဲ့တာ
ကျွန်တော်တို့ရဲ့ဒီကနေ့ရဲ့ဆက်သွယ်မှုကိုတင်ပြပေးမှာဖြစ်ပါတယ်။တနင်္ဂနွေလုံးပြည့်ခတ်တိုက်ခိုက်မှုရစေရေးဆိုင်ရာ NCA စာချုပ်မှာလက်မှတ်ရေးထိုးခဲ့ပါတယ်။ဗိုလ်ချုပ်ကြီးစောထင်းမဟာလူလက်ရေးရှာပီနောက်ထောင်900လေးဆယ့်ကိုကိုနဲ့ကရင်တော်လှန်ရေးအစကတည်းကခေါင်းဆောင်စောဘဦးကြီးနဲ့အတူပါဝင်ခဲ့သူလည်းဖြစ်ပါတယ်။ကရင်အမျိုးသားအစည်းအရုံး KNU KNLA PC ငြိမ်းချမ်းရေးကောင်စီအဖြစ်ဦးဆောင်ဖွဲ့စည်းကတမတော်နယ်ပြစ်ခတ်တိုက်ခိုက်မှုရစေရေးသဘောတူညီမှုရှားယူပြီးကော့ဂရိတ်မြို့ထုတ်ကော်ကိုဒေသမှာအခြေစိုက်နေထိုင်ခဲ့တာဖြစ်ပါတယ်။2019ခုနှစ်ပနာမအပြည့်ရ်ငြိမ်းချမ်းရေးဆွေးနွေးပွဲမှာကိုရိုင်းတက်ရောက်ခဲ့ပြီး2015ခုနှစ်မှာ KNU KNLA တပ်ဖွဲ့အနေနဲ့တနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရစေရေးဆိုင်ရာအပြည့်ရ်